င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့နိုဝင်ဘာလ29ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတူ 16 မီတာ 19.83 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့ကုန်းချမ်းအခြေဆိုင်စစ်ကောင်စီတရင်တရင်ဟာကိုကအဖွဲ့စီမှာအလံဖြူထောင်ပြီးတော့လက်နက်ချလိုက်ပါတယ်။ခရနီပြည်မှာတော့တော်လိုင်းရေးတပ်ဖွဲ့တွေကမြို့တော်လိုက်ကော်ရဲ့၃ပုံ၂ပုံကိုတက်ဖြန့်ထားလိုက်နိုင်ပြီလို့ဆိုပါတယ်။သတင်းလွှာတွေထဲမှာတော့ချင်းပြည်နယ်မတူပီမြို့နယ်တဲကရေစွာမြို့ကိုဒီကနေ့မနက်ပိုင်းမှာပဲချင်းမျိုးသားတပ်မတော် CNA နဲ့ပူးပေါင်းတပ်ဖွဲ့တွေကသိမ်းပိုက်လိုက်တဲ့အကြောင်းသတင်းပေးပို့ချက်နဲ့မုံပြည်နယ်မှာစစ်ပေးဆောင်လူဦးရေတွေဘာကြောင့်တိုးလာနေရတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ရှမ်းပြည်မြောက်ပိုင်းလောက်ကိုင်းခရိုင်ကုန်းချမ်းမြို့မှာခြေဆိုင်တဲ့စစ်ကောင်စီခလျာ125ဟာအလံဖြူထောင်ပြီးကိုကန်တပ်ဖွဲ့ MNDA ထံအလင်းဝင်လိုက်တဲ့အတွက်ကိုကန်ခရိုင်ရှင်းဝံဒေသတစ်ခုလုံးကိုကိုကန်အဖွဲ့ကထိန်းချုပ်လိုက်နိုင်ပါတယ်။မနေ့ကနိုဝင်ဘာ28ရက်နေ့မှာအလင်းဝင်လာတာလို့ကိုကောင်တပ်မတော်ရဲ့ပြောရေးဆိုခွင့်ရှိသူဒီဂျာဝန်ကမြစ်ကြီးနာတရင်ချာနယ်ကိုတီးပြုတ်ပါတယ်။နိုဝင်ဘာ29ရက်နေ့တုန်းကလည်းအဲ့ဒီရှင်းဝံဒေတာကစခန်းတစ်ခုကိုတိုက်ခိုက်သိမ်းယူနိုင်ခဲ့ပြီးစစ်ကောင်စီဘက်က6ရောက်တေဆုံးတဲ့အပြင်ရှီရှန်းဒေတာတရှိထံအုပ်စုကနေပြေးလာတဲ့တပ်ရင်69ရဲ့တပ်ရင်မူတယောက်ကိုလည်းဖမ်းမိခဲ့တယ်လို့ MNDA ကထုတ်ပြန်ပါတယ်။တပ်ပြင်ပြီးခဲ့တဲ့နိုဝင်ဘာ14ရက်နေ့တုန်းကလည်းခမာရ129တပ်ရင်မူဦးဆောင်ပြီးတပ်ဖွဲ့ဝင်126ယောက်နဲ့မြစ်သားစုတွေအပါအဝင်စုစုပေါင်းလူ262ယောက် MNDAAC ကိုအလင်းဝင်လာခဲ့ပါသေးတယ်။အဲ့ဒီတုန်းကအလင်းဝင်လာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တယောက်ကို MNDAA ကကြက်ငွေ10သိန်းစီပေးအပ်ခဲ့ပြီးမြစ်သားစုဝင်တယောက်ချင်းစီကိုတော့တရင်စီချင်းမင်ပေးအပ်ခဲ့တယ်လို့ညီနောင်မဟာမိတ်သုံးဖွဲ့ကထုတ်ပြန်ထားပါတယ်။ Greeny P ကတစ်လေးလုံးစစ်စင်ရေး19ရက်မြောက်တဲ့နေ့မှာလွိုက်ကော်မျိုးရဲ့၃ပုံ၂ပုံကို Greeny တော်လန်ရေးတပ်ပေါင်းစုကနေတက်ဖြန့်ထားနိုင်ပြီဖြစ်ပြီးစစ်စင်ရေးဆက်လက်လှုပ်ဆောင်နေတယ်လို့ Greeny အမျိုးသားများကာကွယ်ရေးတပ် KNDF သတင်းနဲ့ပြန်ကြားရေးတာဝန်ရှိသူတယောက်ကကနရာဝတီ Time ကိုပြောပါရယ်ဒီကနေ့နိုဝင်ဘာလ29ရက်နေ့မနက်ပိုင်းမှာလဲတိုက်ပွဲတွေဆက်လက်ပြင်းထန်နေဆဲဖြစ်ပါရယ်စစ်ကောင်စီဘက်ကတော့လေရင်နဲ့ဘုံကျဲတိုက်ခိုက်မှုတွေကိုလှုပ်ဆောင်နေတယ်လို့ဆိုပါရယ်စစ်ကောင်စီတပ်ဟာမြို့ရင်းမှာခံတပ်အနေနဲ့ပဲရှိတော့တယ်လို့သူကပြောပါရယ်စစ်စင်ရေး19ရက်နေ့အထိရောက်ရှိလာနေပြီးစစ်ကောင်စီဘက်ကတေဆုံးမှုကတော့အယောက်200နဲ့300ကျားမှရှိနေပြီးထိခိုက်မှုတွေလည်းများတယ်လို့ဆိုပါရယ်လိုက်ကော်မြို့တွင်မှာစစ်ကောင်စီတပ်ကတော့အခြေစိုက်တပ်ရင်းတွေဒေသကုကဲမှုစစ်ဌာနချုပ်ဒက္ကစရဲစခန်းအစိုးရယုံဌာနဆိုင်ရာယုံတချို့ထက်မြက်အဆောက်အုံစာတင်ကျောင်းတက္ကသိုလ်နဲ့ဘာသာရေးကျောင်းတွေမှာတက်ဆွဲနေရာယူထားပါရယ်လိုက်ကော်မြို့ကိုဂရနီတော်လန်ရေးတပ်ပေါင်းစုတွေကနေမြို့သိမ်းတိုက်ပွဲဆင်နွှဲနေတာဖြစ်ပြီးမြို့တွင်းကစစ်ကောင်စီတပ်ကိုဆက်လက်ရှင်းလင်းသွားမယ်လို့ဂရနီပြည်တပ်မတော် KA ရဲ့စီရေးချုပ်ဗိုလ်မှူးကြီးဖုံးနိုင်ကကနရဝတီ Time ကိုပြောပါရယ်စကိုင်းတိုင်းတန့်စင်မြို့ပေါ်မှာမနေ့ကညပိုင်း 7:00 နာရီခန့်ကစစ်ကောင်စီတပ်နဲ့ကာကွယ်ရေးတပ်ဖွဲ့တွေကြားတိုက်ပွဲပြင်းထန်ခဲ့ပြီးတန့်စင်မြို့ကို90ရာခိုင်နှုန်းအထိသိမ်းပိုက်ထားနိုင်ပြီလို့တန့်စင်ကာကွယ်ရေးတပ်ဘက်ကအတည်ပြုပါတယ်တန့်စင်မြို့ပေါ်ကစာတင်ကြောင်ဆေးရုံနဲ့တခြားစစ်ကောင်စီတပ်တပ်ဆွဲတဲ့နေရာတွေကိုသိမ်းပိုက်ထားနိုင်ပြီဖြစ်ပြီးအသေးစိတ်အခြေအနေကိုပြန်လည်ထုတ်ပြန်သွားမယ်လို့တန့်စင်ကာကွယ်ရေးတပ်ဖွဲ့တာဝန်ရှိသူတို့ကပြောပါတယ်လက်ရှိမှာတော့တန့်စင်မြို့ပေါ်ကမြို့မရဲစခန်းတစ်ခုသာသိမ်းကိုကြံရှိနေပြီးစစ်ကောင်စီတပ်ဘက်ကလည်းလေကြောင်းအုံပြတိုက်ခိုက်တာတွေဆက်တိုက်လှုပ်ဆောင်နေတယ်လို့ပြောပါတယ်စစ်ကောင်စီတပ်ဖွဲ့ဟာလေကြောင်းကနေ MI-35 ရောဂျက်ဖိုက်တာပါအုံပြတိုက်ခိုက်နေပြီးထိခိုက်မှုအသေးစိတ်ကိုမသိရှိရသေးဘူးလို့ဆိုပါတယ်တာပင်တစ်ဖက်မှာတော့တန့်စင်မြို့ထဲကဒေသခံများစုဟာလည်းပြီးကြတဲ့ရက်ပိုင်းကပဲဘေးလူရကိုထွက်ပြေးသိမ်းရှောင်နေကြတယ်လို့လူနည်းစုတော့မြို့တွင်းမှာကြံရှိနေသေးတယ်လို့လည်းဆိုပါတယ်
ချင်းပြည်နယ်တောင်ပိုင်းနဲ့မြောက်ပိုင်းကြားမှာရှိတဲ့လိုင်လင်းပီမြို့ကိုတင်ပိုက်ပြန်နောက်ပြည်သူ့အုပ်ချုပ်ရေးစတင်လဲပတ်နိုင်ဖို့ချင်းမြို့သားတပ်ဦး CNF CNA နဲ့ CDF မရာတို့ကပူးတွဲဆောင်ရွက်နေတယ်လို့ CNF ကပြောပါရယ်ရီကော်ဒါမြို့ကိုတင်ပြီးနှစ်ပတ်နီးပါးအကြာမှာဒုတိယမြောက်တင်ပိုက်နိုင်ခဲ့တဲ့မြို့ဖြစ်ပြီးအခုရက်ပိုင်းမှာပဲပြည်သူ့အုပ်ချုပ်ရေးလုပ်ငန်းတွေကိုဖော်ဆောင်နိုင်ဖို့ CNF CNA နဲ့ CDF မရာတို့ကညှိနှိုင်းဆွေးနွေးနေတာလို့ CNF CNA ပြောရေးဆိုခွင့်ရှိသူစလိုင်းထက်နေကပြောပါရယ်ပူပေါင်းတပ်ဖွဲ့တွေဖြစ်တဲ့ CNF CNA CDF MRA CDF Matupi CDF Lautu CDF Sophan CDF Tantalan Drone တပ်ဖွဲ့တို့ဟာနိုဝင်ဘာလ16ရက်နေ့ကပြည်သူတွေဘေးလွတ်ရာမှာစစ်ဘေးရှောင်ကြဖို့အသိပေးပြီးတဲ့နောက်လိုင်လင်းပီမြို့ကခလာရ334အထိုင်စခန်းကိုစတင်တိုက်ခိုက်ခဲ့ပြီး9ရက်အကြာမှာမြို့ကိုသိမ်းပိုက်နိုင်ခဲ့ကြတာဖြစ်ပါရယ်စစ်ကောင်စီတပ်ဟာလိုင်လင်းပီမြို့မကြရေးအတွက်ဂျက်တိုက်လေယာဉ်နဲ့စေချိန်ထက်မနည်းလာရောက်ပြီး29ကြိမ်ဘုံကျဲတိုက်ခိုက်ခဲ့တယ်လို့ CDF မရာကပြောပါရယ်လိုင်လင်းပီမြို့ဟာချင်းပြည်နယ်တောင်ပိုင်းမြောက်ပိုင်းက CDF အဖွဲ့တွေစစ်ရေးအပါဝင်ချိတ်ဆက်ဆောင်ရွက်ရာမှာအဓိကအချက်ချာကြတဲ့လမ်းကြောင်းပေါ်မှာရှိတဲ့မြို့ဖြစ်ပါတယ်စစ်ကောင်စီကလမ်းပိတ်ထားလို့ရခိုင်ပြည်အနောက်ဘက်နယ်စမောင်တော်မြို့မှာဆန်နဲ့ဆန်းနရိတ်ခါတွေလုံးဝပြက်လက်နေပြီလို့ဒေသခံတွေကနရင်ဂျရာကိုပြောပါတယ်လက်ရှိမောင်တော်မြို့ပေါ်မှာဆန်မျိုးစားလိုက်ဆန်တိတ်ငွေကြက်38,000ကနေကြက်ငွေ34,000အထိဈေးပေါက်နေပေမဲ့ဆန်ဆိုင်တွေမှာဆန်ဝေယူလို့မရတော့ဘူးလို့မောင်တော်မြို့ခံတွေကပြောပါတယ်အထူးသဖြင့်တနေ့စာတနေ့ရှာစားနေရတဲ့လက်လုံးလက်စားပြည်သူတွေဟာစံတွေဝယ်ယူလို့မရတော့တဲ့အတွက်ငှက်ပြက်နေသူတွေလည်းရှိလာနေပြီလို့ပြောပါတယ်မောင်တော်မြို့ပေါ်စံဆေးဟာတကြော့ပြန်တိုက်ပွဲမဖြစ်ပွားမီကစံတအေးပြက်မြကြက်9,000ခွဲကနေကြက်9,000ခန့်လောက်တာရှိပါတယ်လက်ရှိမှာတော့စံတအေးကြက်2,000ကျော်လာတဲ့အပြင်စံဝယ်ယူလို့လည်းခက်ခဲလာနေတာဖြစ်ပါတယ်ရခိုင်မှာတကြော့ပြန်တိုက်ပွဲတွေစတင်ဖြစ်ပွားလာတဲ့နှစ်ပတ်ကျော်ကာလအတွင်းမှာရခိုင်ပြည်နယ်အတွင်းကုန်းလမ်းရေလမ်းတွေကိုစစ်ကောင်စီကဒင်းဒင်းကျပ်ကျပ်ပိတ်ပင်လာတာဖြစ်ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါဒီကနေ့မနေ့ဆောစောမှာချင်းပြည်နယ်မတူပီမြို့နယ်ထဲကရေစွာမြို့ကိုချင်းမျိုးသားတပ်ဦး CNF CNA ပူးပေါင်းတပ်ဖွဲ့တွေကအလုံးစုံသိမ်းပိုက်လိုက်နိုင်ပါတယ်တိုက်ပွဲအတွင်းမှာတော့လက်နက်ခဲယံအများအပြားနဲ့စစ်ကောင်စီတပ်သားတွေကိုလည်းအရှင်ဖမ်းဆီးရမိခဲ့တယ်လို့ဆိုပါတယ်ဒီကြောင့်အပြည့်စုံကိုတော့ခွန်နုတုံသတင်းဌာနက Slide Backup ကသတင်းပေးပို့ထားပါတယ်This is MNS ညီနောင်ချင်းတပ်ဖွဲ့ဖြစ်တဲ့ CDS ဇွန်တောင်း CDS ဇွန်ဖေး CDS လောက်တူ CDS မာယာ CDS ဇန်ထန်းနဲ့ချင်းမြူတာတမတော် CNA CNF CDS မတူပြီးစတဲ့ချင်းပူပေါင်းတပ်တွေကနိုဝင်ဘာလ25ရက်မှာစတင်တိုက်ခိုက်ခဲ့ပြီး9ရက်အကြာဒီနေ့နိုဝင်ဘာလ29ရက်မနေ့10နာရီမှာရေစာမျိုးကိုအလုံးစုံတိမ့်နိုင်ခဲ့တာဖြစ်တယ်လို့ CDS ဇွန်တောင်းကပြန်ကြားရေးတာဝန်ခံ Slide Danny ကပြောပါတယ်ဟုတ်တယ် operation 5ရက်မြောက်ပေါ့နော်5ရက်မြောက်မှာကျွန်တော်တို့တင်းနိုင်ပြီးပြီးတော့အားလုံးကျွန်တော်တို့ခုလုံးကိုအားလုံးထင်းထင်းနိုင်ပြီးကျွန်တော်တို့ဒီ20-20ခွင့်ဆစ်စင်ရဲ့နောက်ဆက်တွဲပေါ့နော်အဲ့ဒါကလည်းကျွန်တော်တို့အားလုံးဒီ scanning for ပြင်ကြတယ်အဲ့ဒါနောက်မှာကျွန်တော်တို့အားလုံးပူပေါင်းပြီးတော့ကျွန်တော်တို့ချင်းပြည်နယ်မှာလုံလောက်လုံလတ်တဲ့မျိုးတစ်ခုပြန်တည်ဆောက်နိုင်အောင်ဆိုပြီးတော့ကျွန်တော်တို့လည်းအဲ့ဒီအချက်နဲ့တင်းလာပါဟုတ် This is LMS စစ်စင်ရေးလို့အမည်ပေးထားတဲ့ Razor မျိုးတင်းတိုက်ပွဲမှာချင်းပူအောင်တပ်ဖွဲ့ CDF ဇွန်တောင်းမှရဲဘော်တအူး CDF မာယာမှရဲဘော်တအူးတို့ကြာဆုံးခဲ့ပြီးမစိုးရင်ရထိခိုက်ဒဏ်ရာရသူရဲဘော်9ဦးရှိတယ်လို့ကနေဦးသိရပါတယ်စစ်ကောင်စီရဲ့လက်နက်ခဲယံအများအပြားကိုလည်းတင်းစီရမိထားတယ်လို့စစ်ကောင်စီဘက်မှထိခိုက်တိုက်စုံမှုတွေရှိပေမဲ့အတိအကျမသိရသေးဘူးလို့ဆိုပါတယ်စစ်ကောင်စီတပ်သားတွေကိုလည်းအချင်းဖမ်းဆီးရမိထားတယ်လို့ Slide Danny ကခေါင်းလူတုံကိုဖြေဆိုပါတယ်စစ်ကောင်စီတပ်သား25ဦးကိုအချင်းဖမ်းဆီးရမိတယ်လို့လည်း CDF ဇွန်တောင်းပြန်ကြားရေးတာဝန်ခံ Slide Danny ကအတည်ပြုဖြေဆိုကြောင်း The Really Bite သတင်းဌာနကလည်းရေးသားပါတယ်စစ်ကောင်စီဟာ Razor မျိုးအသိမခံရရေးအတွက်နိုဝင်ဘာလ27ရက်နဲ့29ရက်တွေမှာလက်နက်ကြီးပစ်ကူတာမကလေကြောင်းပစ်ကူအများအပြားအသုံးပြုခဲ့ပြီးခုခံခဲ့
ဲ့ပါတယ်။အဲ့ဒီနှစ်ရက်အတွင်းလေကြောင်းကပုံကျက်တိုက်ခိုက်မှု20ဝန်းကျင်ရှိတယ်လို့ Slide Danny ကပြောပါတယ်။တိုက်ပွဲမပြင်းထန်ပြီးနိုဝင်ဘာလ25ရက်ကတည်းကရေစာမြို့ပြည်သူတွေစစ်ပေးချောင်ကြတဲ့အတွက်ရတားထိခိုက်တိုက်စုံမှုမရှိပေမဲ့မြို့တွေကနေအိမ်နဲ့စောက်အုံအများပြားမှာထိခိုက်ပျက်စီးသွားတယ်လို့သိရပါတယ်။ရေစာမြို့ဟာ CNA ဦးဆောင်တဲ့ချင်းကဝေပူပေါင်းတပ်တွေကတတိယမြောက်မြို့အဖြစ်အလုံးစုံတိမ့်ပိုက်ထိန်းချုပ်လိုက်တဲ့မြို့ဖြစ်ပါတယ်။ချင်းကဝေပူပေါင်းတပ်တွေဟာအိန္ဒိယမြန်မာနယ်စပ်မှာရှိနေတဲ့စစ်ရေးနဲ့နေဆက်ကုန်တဲ့ရေးတွေမဟာဗျူဟာကြတဲ့ရီကော်ဒါမျိုးနဲ့လိုင်းလွင်းပြီမျိုးတို့ကိုလည်းတိမ့်ပိုက်ထင်းချုပ်ထားပြီးဒေတာချင်းကာကွယ်တပ်ဖွဲ့တွေနဲ့ CNA CNF တို့ပူးတွဲကဗီဒီယိုအချွေရန်ရီပေါ်ဆောင်နေပါတယ်မုံပြင်းနဲ့အတွင်းမှာနှစ်ဖက်တိုက်ပွဲတွေအပြင်စစ်ကောင်စီတရက်လက်နက်ကြီးပစ်ခတ်တာနဲ့မလုံခြုံမှုပြဿနာတွေကြောင့်ပြည်တွင်းနေရဲစွန့်ခွာပြောင်းရွှေ့နေထိုင်မှုတိုးမြင့်လာတယ်လို့ဒေသခံတွေကပြောကြပါတယ်အသေးစိတ်အခြေအနေကိုတော့တန်လွင် Time သတင်းဌာနကခရစ်စတီနာကသတင်းပေးပို့ထားပါတယ်ဒေသခံပြည်သူတွေဟာပွင့်လင်းရသည်ကစပြီးတိုက်ပွဲတွေပုံမပြင်းထန်လာတာကြေးရွာတွေထဲလက်နက်ကြီးမကြခဏကြာရောက်ပောက်ကွဲတာစစ်ကောင်စီတပ်စစ်ကြောင်းထိုးလာတာလူသားတိုင်းဖြစ်ဖန်စီခံရမှာကိုစိုးရိမ်တာကြောင့်နေရစွန့်ခွာပြောင်းရွှေ့နေထိုင်လာကြတာပါ။တာလွန်တိုင်းကလလန်းမီတလောက်ကောက်ယူထားတဲ့အချက်လက်တွေအရပြီးခဲ့တဲ့အောက်တိုဘာလကနေနိုဝင်ဘာနောက်ဆုံးပတ်ထိမွန်ပြည်နယ်မှာပြည်တွင်းနေရစွန့်ခွာပြောင်းရွှေ့နေထိုင်သူ2000နီးပါးအထိရှိလာခဲ့တာဖြစ်ပါတယ်။အဲ့ဒီထက်မှာတိုက်ပွဲတွေပြင်းထန်နေတဲ့ကြိုင်မျောမြို့နယ်မှာပြည်တွင်းနေရစွန့်ခွာပြောင်းရွှေ့နေထိုင်သူ1000ကျော်စီရီတင်းမာနေတဲ့ရေးကြိုက်ထူဘီးလင်းနဲ့တထုံမြို့နယ်တို့မှာ1000နီးပါးရှိတယ်လို့သိရပါတယ်။ရေးမြို့နယ်ဒေသခံတူကတော့နေမြင့်မတည်ငိမ့်မှုကြောင့်မြို့ပေါ်တွေမှာတော့စိုးရိမ်စိတ်တွေကြောင့်ပြောင်းရွှေ့နေထိုင်သူတွေရှိလာသလိုကျေးရွာတွေမှာလည်းနေအိမ်တွေနဲ့ခြံတွေကိုရောင်းချပြီးတခြားမြို့နယ်ထံပြောင်းရွှေ့နေထိုင်မှုများလာတယ်လို့တာဝန်တိုင်းကပြောပါတယ်။ဟိုးဒါမိုင်းဒီမြို့ပေါ်မှာဒါမှတချို့ကပြောပြောမှာဟိုစိုးရိမ်စိတ်များပါဘောနော်။ဟာဒီရှင်နေရတက်မကောင်းတော့လို့တရားနဲ့တရားဟိုချိန်ဆက်ပြီးတော့ဟိုပြောမစွင်နဲ့ဒီချက်လုံးရောမနေရလေအဲ့လိုပေါ့သူပြောင်းနေကြတာပေါ့တချို့ကလည်းရောင်းပြီးသွားတယ်တချို့ကလည်းရောင်းမထတော့ပြည်ပြီးသွားလာတယ်ပေါ့သူစင်ပြေမနေရပါလေဟိုသူတို့စိတ်ထဲမှာလုံခြုံရမနေရဘူးပေါ့သူတို့ဥတည်ပြီးတော့သွားရကြတာပေါ့ကျော်ကလည်းတချို့ရေးမှခက်တာခဏနေပြီးတော့တခြားသူတို့ပြောမယ်ကျင်းပြရနေရလေးပေါ့နော်ဒါမှမဟုတ်ရှင်ဒီမော်မြန်မက်ကန်တော်ဒီပဲရှင်တို့ပြောင်းတာလည်းရှိတယ်တချို့ကလည်းတခြားနေရာကိုပြောင်းရှိတော့ရှိတယ်တော်များများရှိတယ်လားတော့နေရစွန့်ခွာပြောင်းရွှေ့နေထိုင်သူတွေဟာကြိုင်မရောမှုတုံကြိုက်ထူဘီးလင်းနဲ့တထုံမြို့ပေါ်တွေအပြင်ဘေးလွေရာကျေးရွာရက်ွက်တွေကိုအများဆုံးပြောင်းရွှေ့လာကြပြီးငွေကြေးတက်နိုင်သူတွေကမော်လမြိုင်မြို့ပေါ်တွေထံပြောင်းရွှေ့နေထိုင်မှုတွေရှိလာခဲ့တာပါပြည်내အတွင်းမှာတော့နိုဝင်ဘာပထမပတ်ကစပြီးတိုင်းမျောမြို့နယ်မှာစစ်ကောင်စီတပ်နဲ့တော်လိုင်းရင်အင်အားစုတို့ကြားတိုက်ပွဲတွေပြင်းထန်နေသလိုမော်လမြိုင်နဲ့ချောင်းဆုံမြို့နယ်တွေကလွဲပြီးကြံမြို့နယ်တွေမှာစစ်ရေးတင်းမာနေတာပေါ့တိုက်ပွဲတွေပြင်းထန်နေတဲ့တိုင်းမျောမြို့နယ်မှာဆိုရင်မြို့သိမ်းတိုက်ပွဲသတင်းတွေကြောင့်စစ်ကောင်စီတပ်ဘက်ကတိုင်းမျောနဲ့မူတုံမြို့ပေါ်အထိစစ်မကြော်လာဖို့အတွက်တပ်အင်အား800နီးပါးတန့်ဖြတ်ထားသလိုခန့်စစ်အတွက်အခိုင်အမာပြင်ဆင်ထားတာဖြစ်ပါတယ်ကြိုင်မျောမြွနယ်ဒေသခံတူကတော့လက်ရှိတိုက်ပွဲဖြစ်ပွားရာဒေသကပြည်သူတွေဟာမော်လမြိုင်ပတ်ချံပြောင်းရွှေ့မှုများလာသလိုတချို့ကျေးရွာတွေမှာတော့နှစ်ဖက်တိုက်ပွဲအတွင်းပိတ်မိတာတွေရှိနေတယ်လို့တာလွန်တိုင်းကိုပြောပါတယ်ဒီဟိုအတူအဆောင်မြေရှိဘက်ကချူရော်လို့ပြောင်းရွှေ့နေတယ်လို့ကြားလာတယ်။အင်္ဂလိပ်73ရင်းနေတော့အဆောင်ပြောင်းနေတယ်။အဆောင်မြေကျွန်တော်တို့ကတက်ပြီးမှတော့အရှိဘက်ကနေနောက်ဘက်ကလို့ခေါ်လို့ခင်ဗျ။အဲ့ဒီဟိုအဲ့ဒီအရှိဘက်ချဲရတော့ကျွန်တော်တို့ဒီတောင်ကြီးကနေဘာလာတော့မဆိုးသေးဘူးခင်ဗျာလူတွေပြောင်းသွားတာပဲရှိတယ်လေပုံမှန်တက်လာတာပါပဲဘယ်နဲ့ကြည့်တယ်ဆိုတော့ကြားတယ်တိုက်ပွဲကတော့ဟိုတောင်ကြီးဘက်မှာတော့မနေရတဲ့တိုက်ပွဲဖြစ်တယ်အဲ့ဒီဘက်ကျွန်တော်တို့ဖွဲ့ရသွားလို့မရသေးဘူးလေလက်နဲ့ကြည့်တဲ့ချင်းချင်းနဲ့ပါကရင်မျိုးသားစီယုံ KNU ရဲ့ထုတ်ပြန်ချက်တွေအရအာနာသိန်းကာလာအတွင်းနှစ်ဖက်တိုက်ပွဲတွေအပြင်စစ်ကောင်စီတပ်ရဲ့လူခွင့်ရေးချိုးဖောက်မှုကြောင့်မွန်ပြည်နယ်တဝမ်းမှာနေရစွန့်ခွာထွက်ပြေးတိမ်းရှောင်ရသူ2,000ကျော်အထိရှိခဲ့တယ်လို့ဆိုပါတယ်လူဦးရေ2,000ကျော်နေထိုင်တဲ့မွန်ပြည်နယ်ဟာစစ်တပ်ရဲ့တကြောပြန်အာဏာသိမ်းမှုအတွင်းဖြစ်ပေါ်လာတဲ့လက်နက်ကင်ပြပခါတွေကြောင့်ဒေသခံပြည်သူတွေဟာတိုက်ပွဲတွေနဲ့စစ်တပ်ရဲ့လက်နက်ကြီးကြောင့်ထိခိုက်သေးဆုံးရတာနေရစွန့်ခွာထွက်ပြေးရတာလွတ်လပ်စွာလှုပ်ရှားတောလာကုန်းကအစအကြီးအကျယ်ဆုံးရှုံးနေရတာဖြစ်ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်
ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။